go time.ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့ကမြောက်ကလာပါမြို့နယ်ရွှေပေါကံစက်မှုဇုံအနီးမှာအသက်၄နှစ်အရွယ်ယောက်ျားလေးတဦးကိုအသက်50ကျော်အရွယ်မျိုးသားတဦးကလိင်ပိုင်းဆိုင်ရာစော်ကားမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ကျူးလွန်တယ်လို့ဆွဆွဲခံထားရတဲ့အသက်50ကျော်အမျိုးသားကိုဒီကနေ့ဩဂုတ်လ26ရက်နေ့အရှေ့ပိုင်းခံတရားရုံးမှာပုံမှ300ဓမ္မတာနှင့်ဆန့်ကျင်သောမရေမှုနဲ့တရားစွဲတင်လိုက်ပါပြီ။အိမ်ပြန်ရောက်လာတဲ့အချိန်မှာကလေးကကျမကိုပြေးဖက်ပြီးတော့နော်ဒီလိုပြေးဖက်တာတော့မဟုတ်ဘူးသူတို့ကျမစီကိုရောက်လာပြီးတော့အိမ်ကနေကနေထွက်လာပြီးတော့ជីကြီးတဲ့တားတဲ့ဖင်လာတယ်တဲ့ဖင်လာဖင်လေးကိုလည်းလိန်တွန့်လာတော့သူဖင်လာတယ်တဲ့ဖင်လာတယ်ဆိုတော့ကျမကလည်းအဲအဲ့ဒါဆိုလို့ချင်းជីကြီးဖင်ကိုကြည့်မယ်လို့စေးထည့်ပြီးမယ်လို့တော့အနာပေါက်တာလားလို့သူအဲ့ဒါနဲ့သူကအဲ့လိုမျိုးတော့မပေါက်အနာပေါက်တာဟုတ်ဘူးတဲ့တသမနာတော့ဘူးတဲ့တသဖင်ကိုမကင်နဲ့တဲ့ตาตาพี่มันตัวเบลูลูกตาร้องซอตาตาพี่รู้แล้วตัวเล่นเนทูล่ะแหละไอ้หนูเนี่ยอะเล่นเนทูล่ะซอตาตูรู้กูไอ้บอยี้มาตูรู้ไอ้ม้ายี้ดิกูไอ้บอยี้มาทูล่ะล่ะอะม้าเนญูทูพี่แล้วไอ้หนูตู่เปียได้เฉยมาตัวไอ้บอมาไม่หอบกูแหละไอ้หนูอ่ะซอเบมาทูล่ะเลยลูกซอตูรู้ไอ้ชื่อมาสายงานหลูตะโบမျိုးชื่อเนี่ยมาดิสอดท่าได้สายงานหลูตะโบนี่ตัวชื่อไอ้ตัวอะม้าไอ้ชื่อมาทูล่ะล่ะซอตัวอะม้าตัวไอ้คันนี่ตัวเมนูเนี่ยตัวนี้ซ้อมมีเมนูนี้ซ้อมตัวตัวนี้ต้องเปลี่ยนอืมเนี่ยไอ้คันนี่มาโทรอ่ะไอ้ลูกอ้าวตัวไอ้ลูกไม่เจอคลีอ่ะไอ้တော့มาตู่ประเสริฐไปท่าราตูนานเลยนานเลยลูกเปล่าเลยだแม้ตลอดถั่วลงตาเบ้เด้นานเลยลูกเปล่าเลยถั่วลงตาเบ้เด้กายกันရှင်ယောက်ျားလေးငယ်နဲ့ဆွဆွဲခံထားရသူအမျိုးသားတို့ဟာမျက်နှာချင်းဆိုင်နေထိုင်ကြတဲ့အိမ်ကြီးချင်းတွေဖြစ်ပြီးခလေးငယ်မိသားစုနဲ့ခင်မင်ရင်းနှီးတာကြောင့်ခလေးငယ်ကိုအိမ်လည်းခေါ်ယူတာတွေလည်းရှိခဲ့တာဖြစ်ပါတယ်။အခုဆိုရင်ခလေးငယ်ဟာဝမ်းသွားရမှာနာကျင်မှုဝေဒနာကိုခံစားနေရပြီးဒဏ်ရာကိုစေကူတာမှုခံယူနေရတာဖြစ်ပါတယ်။ခလေးငယ်ရဲ့မိသားစုဝင်တွေကိုကျူးလွန်တယ်လို့ဆွဆွဲခံရသူတွေကအမှုကြေးရေးပေးဖို့လာရောက်နှိမ့်နှိုင်းတာတွေရှိပေမဲ့လက်မခံဘဲတရားမျှတမှုကိုသာမျှော်လင့်နေတာဖြစ်ပါတယ်။သူတို့ငွေနဲ့လာပြီးတော့မြို့ဆွဲတာအမားတို့ဒီအမှုကိုကြည်အေးဘူးလို့တော့အမားတို့လုံးဝလက်မခံပါဘူးငွေဆိုတာကိုမသိမချင်းညီမလေးရှာလို့ရပါတယ်ရှာလို့ရပါတယ်အမားတို့ငွေလည်းမလိုပါဘူးကိုကလေးရဲ့ခံရတဲ့ဟာကိုအမားတို့သူ့အဲ့ဒါပြစ်ဒဏ်ကိုရစေချင်တာပါဆွဆွဲခံရသူဘက်ကိုဆက်သွယ်ပြီးမေးမြန်းဖို့စ조사ခဲ့ပေမဲ့ကာယကံရှင်တွေကဖြေဆိုဖို့ညှဉ်းဆန်ခဲ့ပါတယ်။လိင်ပိုင်းဆိုင်ရာအနိုင်ကျင့်ခံရမှုတွေဟာအမျိုးသမီးငယ်တွေဒီမကပဲအခုဆိုရင်အမျိုးသားငယ်တွေကိုပါပြစ်မှတ်ထားခံရမှုတွေရှိလာပါတယ်။ဒါနဲ့ပတ်သက်လို့အမျိုးသားငယ်လေးတွေပေါ်မှာလိင်ပိုင်းဆိုင်ရာစော်ကားခံရမှုတွေကိုလည်းထိရောက်တဲ့အရေးယူမှုတွေပြုလုပ်ဖို့လိုအပ်တယ်လို့ Triangle Woman က Director Talking League ကပြောပါတယ်။အမျိုးသားတွေတောင်ငယ်လေးတွေဒီမရင်ကျင့်ခံရတဲ့ဟာကြတော့တိတ်ပြီးတော့အရေးအတွက်အားဖြင့်လည်းနေကောင်းနေမယ်တိတ်ထင်းထင်းပေါ်ပေါ်နဲ့အများကြီးပြောလို့တိတ်မရှိကြအောင်ပေါ့နော်ဆိုတော့အခုဒီ case လိုမျိုးဖြစ်တဲ့အခါကြတော့ကလေးငယ်လေးလည်းဖြစ်တဲ့အခါကျမတို့ကတော်တော်စိတ်မကောင်းဒီ case မှာလည်းဒီလိုပဲကျမတို့ကယောက်ျားလေးဖြစ်လို့ဆိုပြီးကျမတို့ကယောက်ျားလေးပဲနော်မိန်းကလေးတွေလောက်မှအခုအမဟိုပေါ့နော်နင့်နာမှုကရှိမှာမဟုတ်ဘူးပဲလို့ကျမတို့ short တွေးလို့မရပါဘူးအမျိုးသားတွေမှာလည်းသူဘဝနဲ့သူကြီးမှန်းချက်နဲ့သူစိတ်စိတ်ပိုင်းဆိုင်ရာခံစားမှုတွေအများကြီးရှိပါတယ်ဒီလိုမျိုးအတွက်ကျမတို့သက်ဆိုင်တဲ့တာဝန်ရှိတဲ့သူတွေအနေနဲ့ကအမျိုးသမီးရဲ့အမျိုးသားရဲ့မဟုတ်ဘူးဘယ်ပြဿနာဖြစ်လာဖြစ်လာလက်ရှိတည်ဆဲဥပဒေတွေနဲ့တည်တည်ကြကြနဲ့အရေးယူပေးဖို့လိုတယ်လိင်ပိုင်းဆိုင်ရာအနိုင်ကျင့်ခံရတဲ့လေးနှစ်အရွယ်ကလေးငယ်ရဲ့မိသားစုဝင်တွေဟာအခင်းဖြစ်ပြီးမကြခင်မှာပဲကလေးရဲ့အနာဂတ်အတွက်စဉ်းစားပြီးငှားနေတဲ့နေအိမ်ကနေပတ်ဝန်းကျင်အသစ်ကိုပြောင်းရွှေ့သွားခဲ့ပါတယ်။ပုံမှန်300ဟာပြစ်မှုထင်ရှားပါကထောင်ဒဏ်တသက်တကျွန်းဖြစ်စေထောင်ဒဏ်10နှစ်ဖြစ်စေရှာမှတ်နိုင်တဲ့အပြင်ထောင်ဒဏ်နဲ့အတူငွေဒဏ်မှာပူးတွဲရှာမှတ်နိုင်ပါတယ်ရှင်။